လမ်းဘေးမှာထိုင်ရင်ဂီတာတစ်လုံးနဲ့ဖျော်ဖြေနေတဲ့ Justin Bieber ကြောင့်ပရိသတ်တွေအံ့ဩခဲ့ကြရပါတယ်။ကနေဒါပေါ့ဂီတာအဆိုတော်အခုသတင်းပတ်အစောပိုင်းကလန်ဒန်မြို့ကဘက်ကင်ဟမ်နိုင်တော်ရှေ့ရေပန်းပေါ်မှာထိုင်ရင်အေးအေးလူလူကချင်းဆိုနေကြတာဖြစ်ပါတယ်။ခေါင်းဆောင်အင်ဂျီဝတ်ထားတဲ့ Bieber ကိုအစောပိုင်းမှာလမ်းသွာလမ်းလာတွေကသတိမထားမိခဲ့ပေမဲ့နောက်တော့သူ့ဘသူဆိုတာတည်သွားပြီးတန်းအတော်နဲ့ဓပုံတွေရိုက်နေတာကိုလည်းတွေ့ရပါတယ်။ဒီပါအနေနဲ့ဘလို့ရည်ရွယ်ချက်ကြောင့်အခုလိုပြိတ္တတွေနဲ့နိမိကက်ကတကောတော့တချင်းဆိုဖြောပြပြခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူး။အသက်24နှစ်အရွယ်ပြိပါဟာ Highly Bond နဲ့ဆက်ဆက်ထားပြီးလက်ထပ်ဖို့ကိစ္စအတွက်လည်းအလုပ်များနေတယ်လို့သိရပါတယ်။